မင်္ဂလာပါကျွန်တော်ဒေါက်တာဆိုင်ဂျော်ဒန်နေဖြစ်ပါတယ်ဒီ ExoCAD ကတော့ဒီ Digital Dentistry လုပ်တဲ့အခါမှာအများဆုံးသုံးတဲ့ software လေးတစ်ခုဖြစ်ပါတယ်ဆိုတော့ဒီနေ့ပွဲမှာတော့ကျွန်တော်ဗာရတော့လဲဆိုတော့ဒီ ExoCAD သုံးတဲ့အခါမှာကျွန်တော်ဒီနေ့စဉ်နဲ့များကြုံတွေ့ရမယ့်ခက်ခဲလေးတွေကိုဘယ်လိုကျော်လွှားရမယ့် tip and trick လေးကိုအများကြီးလေးလာသိခွင့်ရတဲ့အတွက်ကြောင့်လည်းအရင်ဝမ်းသာပါတယ်နောက်များအခါမှာလည်းဒီလို software နဲ့ပတ်သက်တဲ့သင်တန်းတွေအများကြီးဆက်လုပ်ပေးဖို့လည်းညွှန်ပြပါတယ်ပြီးတော့ဒီ ExoCAD နဲ့ပတ်သက်တဲ့ဒီ single crown ရော veneer ရော implant ရောပေါ့ဆရာကိုယ်တိုင်ကတင်ပေးရပြီးတော့ကိုယ်တိုင်လည်းလိုက်ပြီးတော့တူတူလုပ်ကြည့်ရတဲ့အတွက်ပို့ပြီးတော့ ExoCAD အကြောင်းပို့ပြီးတော့နားလည်သွားလို့ထင်ပါရှင် ExoCAD software ကဟိုသူဘလို့အလုပ်လုပ်ရဲဆိုတော့အချမ်းမြင်သိသွားတယ်ပေါ့နော်အဲ့လိုတည်ခြင်းအဖြစ်ကျွန်တော်တို့ဒီ lab တွေကနေပြီးတော့ကျွန်တော်တို့ crown တွေကိုဘလို့ design ဆွဲရဲဆိုတာတည်သွားတဲ့အတွက်ကျွန်တော်တို့ဒီဥပမာပေါ့နော် crown preparation တွေမှာဘလို့နေရာတွေမှာတည်ထားမယ်ဆိုတာပို့ပြီးတော့နားလည်သွားတာပေါ့